ဒီကတော့ဒီမှာ dialog box နဲ့ link ချိတ်တဲ့ပုံစံလေးကိုကျွန်တော်ပြကြည့်မယ်ပေါ့နော်အဲဒီမှာတော့ monitor changes ပေါ့အဲ့ဒါကိုတော့တစ်ဖက်ကလေးနေလိုက်မယ်အဲ့ဒီ test ပေါ့နော်တစ်ဖက်ကလေးနေလိုက်ရင်ဒီမှာသူ့ရဲ့ဟာပေါ်လာပြီအဲဒီမှာ test information မှာကျွန်တော် predecessor ကိုသွားကြည့်လိုက်မယ်နော် predecessor မှာသူကဘယ် ID နဲ့ချိန်ထားတာတော့ဆိုတော့ဒီမှာ18ဖြစ်တဲ့ documentation ID နဲ့ချိန်ထားတယ်ပေါ့နော်အဲ့ဒီမှာသူပြီးမှလုံးလုံးမယ်မဟုတ်ဘူးကျွန်တော်ကအဲ့မှာစတဲ့နေရာ5မျိုးရှိတယ်ပေါ့နော် none ဆိုတာဘာမှမဟုတ်သူကသူပဲရက်တီတာကိုပြောတယ်finish to step ဆိုတာကတစ်ခုပြီးမှတစ်ခုလုံးမယ် step to step ဆိုတာဗျိုင်းတူစမယ် finish to finish ကဗျိုင်းတူပြီးရမယ် step to finish တော့ရှေ့ကမစခင်မှာသူကောင်ကပြီးနေရပါတော့အဲ့လိုမျိုးတွေအဲ့တော့ဒီမှာ step ဗျိုင်းတူစမယ်ဆိုတော့ပြောလိုက်မယ်ကျွန်တော် step to step access ကိုရွေးလိုက်မယ်โอเคနော်အဲ့မှာနောက်ကပြောချင်တာပေါ့ lead time နဲ့ less time ကိုပြောချင်တာအဲ့တော့အဲ့ဒီဟာလုပ်မယ် documentation ပြီးတဲ့အချိန်မှာလုပ်မယ် monitor changes ဒါပေမဲ့ဇက်တိုင်းမလုပ်ဘူးနားမယ်ဥပမာကျွန်တော်တို့foundation တွေပါပြီးပြီဆိုရင်အဲ့ဒီမှာကျန်းပြင်းတွေပါလောင်းတယ်ကျန်းပြင်းတွေလောင်းနေကျွန်တော်ဆက်လုပ်လို့မရဒီကျန်းပြင်း6အောင်တော့ကစောင့်ထားဖို့လိုအပ်တယ်အဲ့ဒီအချိန်မှာတော့အလုပ်သမားတွေကိုနားပြေးထားပဲဖြစ်ဖြစ်တခြား site ကိုသွားဆင်းနေတာပဲဖြစ်ဖြစ်ဒါကိုခဏဒီ English 6အောင်နေပါတယ်နဲ့အဲ့လိုမျိုးလုပ်တခြားဆက်လုပ်လို့မရဥပမာစေးသုံးမယ်နေရန်ကိုစေးသုံးမယ်ဆိုတဲ့အလုပ်မျိုးအခုပဲနေရန်ကြီးကိုတို့ကအင်္ဂလိပ်နဲ့ချောကန်ပြီးတော့ဒီနေ့ချောကန်ပြီးနောက်နေ့သုံးမယ်ဟေးဆိုရင်မရအောင်သူ့ကို6အောင်စောင့်အောင်မယ်ဆိုတော့ကနောက်လို့ဖို့အတွက်အရင်အလုပ်ကကြိုပြီးတော့ပြီးပြီးတော့ဂျားထဲမှာဟထားပဲရက်လေးတွေရှိဖို့လိုအပ်တယ်အဲ့ဒါကလုပ်ငန်းသဘောအရတစ်ခုဖြစ်လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ lead time left time အဲ့လိုပဲအဲ့ဒီတော့ကျွန်တော်က monitor changes ကို documentation ပြီးမှ documentation နဲ့တပြိုင်တည်းစမယ်ဒါပေမဲ့ဂျားထဲမှာဟိုပဲဒီတိုင်းပဲထားလိုက်မယ်နော် finish to start ပြီးမှလုပ်မယ်ဘယ်နည်းကြာမှအနာပြီးမလဲဆိုတော့ 2day 2ရက်ပြီးမှလုပ်မယ်ဟုတ်နော်2ရက်ပြီးမှလုပ်မယ်အဲ့ဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ကြည့်ပုံမှန်စီဒီမှာချိန်ထားတဲ့ဟာဒီမှာ body changes ဒီ documentation ပြီးတာနဲ့လာရယ်နော် okay နော်အဲ့တော့ okay လုပ်လိုက်မယ်ဒီမှာ 2day ထားလိုက်မယ် okay ဆိုရင်ဟောဒီမှာ80 finish to step finish step အဲ့ဒီမှာဟောဖြစ်သွားတယ်ပြီးရင် plat 2 days ဆိုပြီးတော့2ရက်ပေါင်းလိုက်တယ် plat 2 days ဆိုတာဟာထားတယ်ဟာ lead time or left time ပေါ့နော် lead time or less time လို့ခေါ်တယ်ဒါထဲမှာအဲ့လိုမျိုးတွေလည်းကျွန်တော်တို့ကဒီမှာတခြားတစ်ခုမှတစ်ခုလို့တော့မို့လိုလို့ရက်တသက်နားထားတော့ကောင်လုပ်ငန်းသဘာဝရနားဖို့လိုလို့တော့ကောင်အဲ့ဒါဆိုရင်အခုလိုမျိုး lead time left time နေကျွန်တော်တို့ကသတ်မှတ်ထားလို့ရတယ်အဲ့ဒါဒီမှာရက်ကဒီမှာပို့သွားပြီပေါ့ဟဲ့နော်ဒီမှာ plat 2 day ဖြစ်တဲ့ဒီဘက်ကပြောင်းလဲမှုတွေလည်းဒီမှာပြောင်းလာအရင်ကဒီမှာကြည့်လား construction work ကိုကြည့်လိုက် construction work က90ပဲရှိတယ်ဟုတ်တယ်နော်90ပဲရှိတယ်အဲ့ဒါကိုကျွန်တော်တို့ခုနက2 day ကိုနားလိုက်တာဆိုတော့90ရာ construction work 90ရာဘယ်နည်းဖြစ်သွားရတော့17ရက်ဖြစ်သွားတာပေါ့နော်အဲ့မှာ17ဖြစ်သွားโอเคနော်ဒါက undo ခေါက်လိုက်တာပါ control z control y နဲ့โอเคနော်အဲ့လိုမျိုးလေးလည်းကျွန်တော်တို့သတ်မှတ်လို့ရတယ်โอเค